မင်္ဂလာပါအီဟီမန်ဖက်ရှင်မှာကြိုဆိုပါတယ်ရှင်ဒီနေ့ရိုးတရားတီရှပ်ဂျူးတစ်စိတ်လေးတွေအတရောက်ထားပါအမပြပေးချင်ပါတယ်ရှင်သူကတော့စာတန်းအစုံလာတယ်အယောင်လဲစုံပါတယ်ရှင်အယောင်လဲငြိမ်တယ်ပေါ့နော်လူကြီးလူငယ်မျိုးဝတ်ဖို့အဆင်ပြေပါတယ်ရှင်အဲ့တော့အမ site ကလေးတွေပြပေးမယ်နော်ဒါလေးကအဖြူရောင်သူက medium site လေးတွေပေါ့အဖြူရောင်စာရအစုံလေးနဲ့ပေါ့အဖြူရောင်ဒါအစိမ်းဖြောရောင်သူကအနီရောင်ဒါလေးတွေက medium size ပေါ့နော်အမ size ပြပြအနီရောင်အယောင်လေးလဲစုံပါသူကဒါလေးတွေကလက် size လေးပေါ့ကြည့်အယောင်တော်တော်လာစားတာတော့မတူပေါ့နော် size လေးအကြည့်အပြာရောင်အကြည့်ခဲရောင်ခဲရောင်အပြာရင်အပြာဖြော့လေးပေါ့နော်မကြည့်နောက်တစ်ရောင်တော်တော်လာပါရှင်ဒါလေးတွေကလက် size ပေါ့နော်ပြီးလို့ရှိရင် XL size လေးပေါ့ XL size လေးဆိုလည်းတော်တော်ကောင်းပါတယ်ရှင် size ကလေးက XL size လေးကြည့်ပြီးလို့ရှိရင် 2XL size ပြပေးမယ်ရှင် 2XL size ဆိုလည်းတော်တော်ကောင်းပါတယ်ရှင်ဒီမှာ size ကအကြီးပဲเนาะ 2XL size ဒါလေးက 2XL size လေးတွေပါဝါတဲ့လူလည်းဝတ်ဖို့အဆင်ပြေပါတယ်ရှင်တကယ်လို့လိုတဲ့